ဒီကနေ့ညဝေပေးသားမှာကတော့အမရဆုံးမလားဟာစုံတက်ပညာကိုတကယ်တက်သလားဆိုတာနဲ့ရွှေဆိုင်ရန်ဘုရားကိုတီးခဲ့တဲ့ဘုရားမကြီးအကြောင်းကိုဗဟုသုတအနေနဲ့ညဝေပေးသားမှာပဲဖြစ်ပါတယ်ခင်ဗျာ အမရဆုံးမလိုက်အကြောင်းကိုမပြောခင်ရှမ်းတွေကတော့မိမိတို့ဟာကပ္ပဝုအစကတည်းကတရှိခဲ့တဲ့လူမျိုးစုတွေဖြစ်တယ်လို့ယူဆထားခဲ့ကြပါတယ်ရှမ်းတို့ကတော့မိမိတို့ရဲ့မျိုးရိုးကိုတိုင်းလို့ခေါ်ပြီးတော့အတိတ်ဘက်ကတော့တောက်ပကျင်းဆိုတဲ့အတိတ်ပဲဖြစ်ပါတယ်ရှမ်းပြည်ကတော့မိန်တိုင်းရှမ်းလူမျိုးကတော့ကွန်တိုင်းလို့ရှမ်းဘာသာအရခေါ်ကြပါတယ်မြန်မာစာမှာကတော့ရှမ်းမျိုးအစမိုင်းမောကဖြစ်
ကိုမျိုးပါဝင်တဲ့ကိုပြည်ထောင်ကြီးကိုတီထောင်ခဲ့ကြတာပဲဖြစ်ပါတယ်ကိုတိုင်ခွဲပြီးတော့စော်ဘွားစနစ်နဲ့ခွဲဝေအုပ်ချုပ်ခဲ့ကြပါတယ်စော်ဘွားကတော့ရှမ်းဘာသာနဲ့တော့ဆောင်ဖဆောင်မတကူကြီးတို့ဘုရင်ဖြစ်ပြီးတော့ဖဆူတာကတော့မိုးကောင်းငင်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်မိုင်းမောမှာကတော့စော်ဘွားကြီးဆက်စစ်ခံဖအုပ်ချုပ်နေခဲ့ပါတယ် ဆော်မွန်လာရဲ့မွေးရစာတိမျိုးကလေးဖြစ်တဲ့ဆယ်လမ်းမျိုးလဲပါဝင်ခဲ့ပါတယ်ဆော်ဘွားကြီးနှစ်ရွာဆန်တဲ့အခါမှာတော့တားဖြစ်တဲ့စက်တုံဖအုပ်ချုပ်ခဲ့ပြီးတော့မိဖုရားအကမဟာတိရိဒေဝီတို့ပေါင်းဆက်ခါတက္ကရစ်300 ကိုးဆက်5ခုနှစ်မှာတော့ဆော်မွန်လာနဲ့အတူတားတော်တပါအမွာမောင်နှမကိုငွေဖွာခဲ့ပါတယ်ဆော်မွန်လာဆိုတဲ့နာမည်ကတော့ဂုံနစ်ပြည့်စုံတဲ့မိန်ကလေးလို့အဓိပ္ပာယ်
ဒီကတော့ကိုအထင်ကမရှိရွတ်ဖတ်နိုင်ခဲ့တဲ့သူပဲဖြစ်ပါတယ်မင်းသမီးလေးအွယ်ရောက်လာတဲ့အခါမှာတော့စော်ဘွားကြီးနဲ့မဟာဒေဝီတို့ဟာကြိုတင်တွေးတော့ကနေထိုင်ခဲ့ကြပါတယ်အသက်16နှစ်ရှိပြီမို့အိမ်တောင်ရတရှာဖွေကထိမ်းမြားပေးဖို့တာဝန်ရှိတာကြောင့်တူတော်တွေတဲကစောပိုင်ဖားနဲ့ထိမ်းမြားပေးဖို့ရည်ရွယ်ထားခဲ့ပါတယ်မင်းသမီးလေးကတော့ဗုဒ္ဓတရားတော်တွေနဲ့နှွေးထွေးနေတာကြောင့်
ါတယ်။အနောက်ရထမင်းကြီးရွှေသင်းဖြူဝေါ်ပေါ်မှာစံနေခိုက်မှာပဲစော်ဝါကြီးဟာအရှိနောက်ကိုမျောတွေးကနှစ်ပြည်တော်ချစ်ချစ်ရင်းနှီးစေဖို့အတွက်သမီးတော်ကိုလက်ဆောင်ပနာအဖြစ်အနှင်းပေးဖို့အားလုံးသဘောတူခဲ့ကြပါတယ်။မင်းသမီးလေးကိုပြောတဲ့အခါမှာတော့စောမွန်လာလီဟာလက်ခံပေးခဲ့ပါတယ်။အနော်ထာမင်းနဲ့လက်ဆက်ကမော်ရှန်တိုင်းပြည်ကိုစွန့်ခွာပြီးတော့မင်းကြီးနောက်သို့လိုက်ခဲ့ပါတယ်။အနော်ထာမင်းကြီးနဲ့လက်ဆက်လိုက်တဲ့အချိန်မှာတော့မင်းသမီးလေးဟာအသက်23နှစ်အရွယ်ပဲရှိပါသေးတယ်။ကောင်းချင်းငါးပြန်နဲ့ပြည်စုံတဲ့မိဖုရားစွန့်မွန်လာကိုမင်းကြီးကလည်းချစ်မြတ်နိုးယုံသားမကမူးမတ်မောင်းမတ်မိတ်တန်တို့ကပါအစချစ်ခင်မြတ်နိုးလေးစားကြပါတယ်။မိဖုရားစွန့်မွန်လာကတော့အကျင့်သီလသိက္ခာကိုကောင်းမွန်စွာစောင့်ထိုင်တဲ့သူဖြစ်တာကြောင့်ဗုဒ္ဓဝတ်ဓမ္မဝတ်တို့ကိုမပြတ်စောင့်တည်တဲ့သူပဲဖြစ်ပါတယ်။အနော်ထာမင်းကြီးကိုတရားမင်းကဆက်သထားတဲ့မြတ်စင်တူတော်နဲ့ဗုဒ္ဓရဲ့နဖူးတင်ကြောက်တော်ကိုအာယုံပြုကိုကွယ်စည်းကပ်နေခဲ့ပါတယ်။အဲ့ဒီကျိုးဆက်ကြောင့်ပဲမိဖုရားရဲ့ဗရမများနှစ်ထောင်မှာဖုရားရှင်ရဲ့မွေတော်ကိန်းဝတ်ခဲ့ပါတယ်။စောမွန်လာမနက်ဖက်ဖုရားဝတ်ပြုချိန်မှာပဲဗရမများနှစ်ထောင်မှာအယံဝါအလင်းတန်းနဲ့ကွန်မြူနေတာကိုမိဖုရားစောမွန်လာကိုယ်တိုင်သတိမထားမိပေမဲ့အခြားမောင်မမိတ်တန်တို့ကမြင်တွေ့ခဲ့ကြပါတယ်။အားလုံးကထူးဆန်းစွာချောင်းကြည့်ခဲ့ကြပါတယ်။ကြည့်ရတဲ့သူအလုံးကတော့မိဖုရားစောမွန်လာဟာဆုံးတောက်နေတယ်လို့ယူဆခဲ့ကြပါတယ်။စောမွန်လာဟာဆုံးမသာဖြစ်ရမယ်လို့အလုံးကယုံကြည်နေကြပါတယ်။စောမွန်လာကိုအပြစ်ရှာခြင်းနေတဲ့မိခင်ရောင်ဘယ်ခေါင်ကြီးအကမဟေတီမိဖုရားကြီးကတော့မင်းကြီးကိုတွားရောက်လျှောက်တင်ခဲ့ပါတယ်။မင်းကြီးလက်တနေ့မှာတော့သူကိုယ်တိုင်တွေ့တဲ့အခါမှာတော့အများပြောစကားကိုယုံကြည်ခဲ့ကမိဖုရားအရာနဲ့မညီသူဖြစ်နေတာမို့မိဖုရားစောမွန်လာကိုမိမိရက်ထံပြန်ဆိုးတဲ့အမိန့်ကိုချမှတ်ခဲ့ပါတယ်။ဒီတဲ့ရင်ကိုကြားတဲ့အခါမှာတော့မိဖုရားဟာအံဩထိတ်လန့်ကအဘယ်ကဲ့သို့သောအဖြစ်ကြောင့်လဲဆိုတာကိုမသိရှာပဲဘယင်ကြီးနဲ့မိဖုရားခေါင်ကြီးတို့ကိုနှုတ်ဆက်ခါရွှေပြည်နှမ်းမှပြန်ခဲ့ကြပါတယ်။မိဖုရားပြန်တဲ့ပြည်တော်ပြန်ခရီးရောက်မှခါထက်လောက်သာနဲ့တဲ့ချောင်းလေးကိုအပြူတော်နှစ်ယောက်ကတွဲကကူးတဲ့အခါမှာတော့ဗရမများနှစ်ထောင်တစ်ဖက်ဟာကျသွားခဲ့ပါတယ်။မြည်တို့ပင်ငုတ်တော်လည်းပဲပြန်မရခဲ့ပါဘူး။ဓာတ်တော်မွေတော်တွေကိန်းဝတ်နေတဲ့နှစ်ထောင်တို့ဟာကောင်းကင်မှာတီကတကိုးပြနေတာကိုစောမွန်လှမြင်တဲ့အခါမှာတော့ဗုဒ္ဓဂုံတော်ကိုအဋ္ဌိထံပြုလိုက်တဲ့အခါမှာတော့နှထောင်းတော်ဟာဝင်းမြဲအတိုင်းနားပေါ်သို့ပြန်ရောက်နေခဲ့ပါတယ်။အဲ့ဒီနှထောင်းတော်ကိုဌာပနာအဖြစ်တည်းကဖျားတည်ခဲ့ပါတယ်။အဲ့ဒီဇေဒီကိုတော့စာမျက်ဟာဝင်းရံလျက်ရှိနေတာကြောင့်ရွှေစာရံဇေဒီတော်လို့အမည်တင်ခဲ့တာပဲဖြစ်ပါတယ်။ဒီသတင်းကိုကြားတဲ့အခါမှာတော့အနောယထဟာမူးမတ်တွေကိုလှုပ်ခါဖျားရဲ့လိုင်ကူဟာမောရှန်းကိုမျက်နှာမူလင်မိဖုရားကိုတတ်ခဲ့ပါ။ပကံဘက်ကိုမျက်နှာမူလင်တော့ချမ်းသာခွင့်ပေးလိုက်ပါလို့အမိန့်ပေးခဲ့ပါတယ်။မူးမတ်တို့ရောက်တဲ့အချိန်ဟာမိုးချုပ်နေပြီဖြစ်တာကြောင့်အမောင်တို့
Mana lima da jija balu suka ekan jumu ke bade. Eri nang mara tu sim yan tade. Shui pin yasi de bane. Payago le like de kamado. Payae muaha. Bakan batu le toke bade. Shui sayan zidido a dwindo. A say she did the wadi win lele. Makai nayo. Azit had the gedo pika. A say me do ha pia dwindo win all like lee. A say ja da de lule. Two san ne bio jajadi. Jadi yabade. Nisin de bon la vijo. Don't yen nima she and eighty. Maya den di jim babido. Lumia da maka, matui, maywe, sade ngaji diha, laya pumyo jade lule, alunga ti taja bade. So mulaha, yadaba zidido gule, ti taka bade. Eri namaro mo shambi yode kamaro, a datan tungla wenga, tadalo sabido, apia sabia pika, bainly lage bade. Yoga wenyaka, say pisimu nisa la raja, a boom pia wenga, yoga ga dubi, trimia de che yada chene, a me a pa, mauno dogu. Bagan biasa menjigo abis memilih chicken sah sesama malu macam kebade. Air nama lo naya sah kuelong kebade. Semula mendemigo mudah siri ini jahit dengan lencia. Nama duka nabi mami denjoga. Semula adik tanwaya ni aligo Yesus biro. Semula siri go tita kuku kebade. Di kini mahu bikin takaroh. Amar semula ha sahunda binya go dekat telah surane. Amar semula ha cuci sayan siri dana. Mian depan siri do go teh takade. Pia Maji Pshita Surago, Miao Bini, di video leko di mabe, seung talai bade kemya.